ဒီနေ့ကတော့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 
ဝင်မှာထည့်သွင်းမဲ့ကစားနည်းတွေကိုအင်းရှင်မလေးရှားနိုင်ငံကပထမအကြိမ်ထုတ်ပြန်ခဲ့ပါတယ်။ပထမအကြိမ်ထုတ်ပြန်ထားတဲ့ကစားနည်း39နည်းထဲမှာမြန်မာအားကစားအဖွဲ့စုစည်းအများပြားရနိုင်တဲ့လှေလောကစားနည်းတွေမပါဝင်ခဲ့ပါဘူး။ဒါပေမဲ့မလေးရှားစီးကိန်းမှာလှေလောကစားနည်းတွေပါဝင်လာဖို့ရှေ့တောင်အာရှအားကစားပြိုင်ပွဲကျင်းပရေးကော်မတီကိုတင်ပြသွားမယ်လို့အားကစားဝန်ကြီးဌာနကဒုတိယညွှန်ကြားမှုချုပ်တူကခုလိုပြောခဲ့ပါတယ်။အားသာချက်ရှိတဲ့လှေအားစားနည်းကိုလှေသုံးမျိုးကိုလောလောဆယ်မလေးရှားရှေ့တောင်အာရှအားကစားပြိုင်ပွဲကျင်းပရေးကော်မတီအနေနဲ့ထည့်သွင်းကျင်းပဖို့လောလောဆယ်မှာရာထားဆောင်ရှင်မရှိတာကိုတော့ကျွန်တော်တို့အနည်းဆက်ဆုံးကျွန်တော်တို့ခေါ်ယူမဲ့အစည်းအဝေးကြရင်တော့ဒီအားစားနည်းပါဝင်နိုင်ရေးအတွက်ကျွန်တော်တို့လိုပဲအသက်ကျက်ရှိတဲ့အင်ဒိုနီးရှားတို့၊ယူရီးယားတို့၊ဗီယက်နမ်တို့နဲ့ပူးပေါင်းပြီးတော့ကျွန်တော်တို့ဒီပြိုင်ပွဲထည့်သွင်းကျင်းပနိုင်ရေးကိုဆက်လက်စီယိုဆောင်ရွက်သွားမယ်ဆိုတာဒီရိုးရာလေးကနူးကရက်အပီပီဆိုင်ရာလေကစားနည်းတွေမှာမြန်မာအားကစားအဖွဲ့ကစုစိတ်အရများတယ်ဆိုပေမဲ့လည်းပြီးခဲ့တဲ့2015စင်ကူစီးကိန်းမှာလေလော်ကစားနည်းတွေထိုက်တင်တဲ့လောက်မအောင်မြင်ခဲ့ပါဘူး2013အင်ရှင်စီးကိန်းမှာမြန်မာအားကစားအဖွဲ့ကရွှေတသိက်80ကျော်ရခဲ့ပြီး2015စင်ကူစီးကိန်းမှာတော့ရွှေတသိက်10ခုကျော်ပဲရခဲ့လို့မအောင်မြင်ခဲ့ဘူးလို့ပြောနိုင်ပါတယ်ဒီမလေးရှားစီးကိန်းမှာတော့ကျွန်တော်တို့ကစင်ကာပူစီးကိန်းရဲ့ပုံမူတဲ့စုစည်းရရှိရေးကိုတော့အလေးထားပြီးတော့ကြိုးစားဆောင်ရွက်ဖို့ကျွန်တော်14ရက်နေ့တုန်းကဒီလ14ရက်နေ့မှာတော့ကျွန်တော်တို့သက်ဆိုင်ရာအားစားအဖွဲ့ချုပ်တွေရဲ့ကျွန်တော်တို့မြန်မာနိုင်ငံအိုလံပစ်ကော်မတီရဲ့ကျွန်တော်တို့အားစားဝန်ကြီးဌာနရဲ့ပေါက်ဆက်ညီနယ်ရှိလူတွေဆောင်ရွက်ပြီးတော့ကျွန်တော်တို့အလုံးပေါက်ဆက်ညီနယ်ဆောင်ရွက်နိုင်အောင်စီစဉ်ဆောင်ရွက်ထားရှိပြီးဖြစ်ပါတယ်။2019မလေးရှားစီးကိန်းမှာကစားနည်း39နည်းကျင်းပမယ်လို့အင်ရှင်နိုင်ငံကလောလောဆယ်ထုတ်ပြန်ထားပြီးမြန်မာအားကစားအဖွဲ့ကကစားနည်း29နည်းဝင်ပြိုင်ဖို့ရှာထားပါတယ်။